ချစ်ဆိုတာလူနဲ့လူမွေးဖွားလာပြီးတော့လူတဲဆုံးသွားရင်အဲ့ဒီချစ်ကတဲဆုံးသွားတယ်ငါမဝဟာခတနာခူရအဲ့ဒီတော့နင်တို့နှစ်ယောက်စလုံးခုတော့ငါနှစ်ယောက်စလုံးကိုကြိုင်နဲ့တွဲတာကအဲ့ဒါပြဿနာမဟုတ်ဘူးဆိုတာနင်တို့လက်ခံပေးရမယ်နော်အဲ့တော့နင်တို့နှစ်ယောက်ကိုငါမေးမယ် မကျင်တဲ့လို့လမ်းခွဲမှာလားဒါမှမဟုတ်ရင်နင်တို့နှစ်ယောက်တည်းကတယောက်ကိုငါကမဲနိုင်ပြီးရွေးချယ်မယ်ဆိုရင်နင်တို့လက်ခံမှာလားအေးလက်ခံမှာလည်းမဟုတ်ဟဲ့ရှင်ရှင်ဘာဖြစ်လာတော့လာသားမမိမ့်လာသားမအရေးကြီးတော့လာသားမှာ ဘာဖြစ်လာတယ်ဒီရေကြီးရှင်ရလဲမိမအဲ့ဒီမိမရေဒီအဲ့ဒီမှာလက်ကောက်ကလေးနဲ့ဆွဲကြိုးလေးအဲ့ဒါဒီခဏပေးတယ်မရောက်ကြောက်ဘူးရှင်ရလဲမှာရင်းစရာရှိလို့ဘာရင်းမလို့လဲရှင်ရလဲရင်းမရှိဖြားမရှိမိမ အခွင့်ရကိုနောက်ရောက်လာပြီနော်အခွင့်ရကိုနောက်ရောက်လာပြီခုကဘာပေါ်မှာအောင်မြင်တိုးတက်ကြီးပွားနေတဲ့လူတွေကတော့ကိုနောက်ရောက်လာတဲ့အခွင့်ရိုးဘယ်တော့မှလက်လုံးဆုံးဆုံးမခံဘူးအသုံးချလို့အောင်မြင်တိုးတက်နေတာဘာလဲတချို့တည်းများလေအောင်မြင်ဖို့တော့စနစ်စင်မှုကြိုးစားတာနော်မိနစ်ကိုယ်တည်းပဲလို့တယ်အောင်မြင်ဖို့မိနစ်ကိုယ်တည်းပဲလို့တယ် အဲ့ဒါကြောင့်ကြောက်ကြောက်အဲ့ဒါလေးပေးပါနှလုံးနာမခနာတော့နာခုံးကလုံးချင်တာကလောက်ဝေးတမနော်တကယ်တကယ်လောက်ရမိမဟိုကြီးရုပ်ကြီးချင်းကလေးတွေရယူလေ ဖုန်းမိတ်တထောင်ထည့်ပေးထားတယ်အမ။အကြောင်းကိစ္စရှင်ဖုန်းဆက်ဘယ်လိုပါဖုန်းကြီးရှောက်လို့ပြောနေနေ။ရောက်ဘတ်စကားစီးသွား။တစီနဲ့သွားမယ်လေ။ဟာပြန်လာရင်ပစ္စည်းတွေတည်အောင်မှာနေဒီဝင်ပြီးရင်လည်းလုံးအဆင်ပြေမလဲ။ပစ္စည်းမရဘူးဘတ်စကားပဲစီးသွားမယ်ရောက်။ ဟိုတတိယကဘာလေးဟိုမိုင်းရုံရှုံးရင်ဟိုအလုတ်ပိတ်မယ်ဆိုပြီးတော့ဒီလိုစကတ်ထားတဲ့ဆိုတော့ဒါဆိုကျွန်တော်တို့အလုတ်ခဏခဏပိတ်မှာမဟုတ်တော့တတိယနော်ဘာဟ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 ာ
为嘛为了拥抱，电路也断了断了路。